ပြောလိုက်ဆိုင်ကိုကြည့်ရှုနေကြတော့ပြည်တွင်းပြည်ပရှိကြတဲ့ပရိသတ်ကြီးအားလုံးဘေးရန်ခတ်သိမ်းတွေကင်းကျင်းကြပြီးကျန်းမာချမ်းသာလူရဆန္ဒပြည့်စုံကြပါစေ။ရာသီဆက်ဝင်းတို့ရဲ့အရွှေပြောင်းဆန္ဒရာသီဘွားတွေကံတရားဟောပြီးမှဖြစ်ပါ။မိတ္တရာသီဘွားတွေကမတ်လ27နဲ့ AB 20ကြားမှာမွေးဖွားတဲ့လူတွေဒီရာသီဘွားတွေကယခုရက်တက်နေတဲ့အလုပ်တွေစီးပွားတွေကိုပြန်လည်ရှင်သန်တဲ့ကာလတဦးတယောက်ကတထေးရအဖွဲ့အစည်းတစ်ခုကသူ့ရဲ့လုပ်ငန်းရပ်တန့်တာတွေကိုယ်တာဝန်ပေးလာကိုကတာဝန်ယူလုပ်ကြရတာတွေပေါ်ပေါက်နိုင်ငံသားခရီးစဉ်တွေပေါ်ပေါက်မယ်လူမျိုးကြားနိုင်ငံသားအသင်းအဖွဲ့တွေနဲ့ပေါင်းသင်းဆက်ဆံလုပ်ရတာတွေပေါ်ပေါက်မယ်ရက်တပတ်ငွေကြေးဆိုင်ရာတွေရပ်နေတာတွေပြန်ဝင်လာမယ်ရောင်းဝယ်ဖောက်ကားကုန်တယ်တွေတော်တော်လက်လက်အောင်မြင်မဲ့ကာလလူမျိုးကွဲတွေနဲ့တော့တွဲလို့ရတတ်တယ်။ဝန်ထမ်းကြီးရတွေအကြီးအကဲတာဝန်ပေးတာလုပ်ငန်းတာဝန်အတိတ်လုပ်ရတာရှိမှာ။တစ်ဖက်ကလည်းတုံ့ခူတာတွေခက်ခဲတာတော့ရှိတယ်။သို့တော့ကြော်လွားနိုင်မှာဖြစ်ပါတယ်။အခြေရေးကတာတာရာရာပါပဲ။ကျမကြီးကောင်းတယ်၊လူမှုရေးကောင်းတယ်။ဘာသာရေးအဓိဋ္ဌာန်ယော်နေနေမယ်။နည်းနည်းလေးတိုးလှုပ်လိုက်ပါ။အဲ့တော့ဒီမိတ္တရာဒီဘွားတွေဒီကာလမှာကံကောင်းမှုဝစ်ဆင်ရမယ်အဝတ်တွေအပြာရောင်၊နတ်ပြာရောင်၊ခဲရောင်၊ကြက်သွေးရောင်လေးတွေဝတ်ပါ။ကံကောင်းခြင်းနဲ့ဆိုရင်တော့ဒီကာလမှာဘဂဝါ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 နဲ့ပရိစ္ဆေပါစိတ်ပါ။ထီထိုးခြင်းနဲ့လူများ196ပတ်လည်ကံစမ်းပေးပါ။မဖြစ်မနေငွေရမှငွေလိုတဲ့လူများအုံနဲ့အင်းနဲ့ရှိတဲ့ဆင်းရဲဒုက္ခရောက်နေတဲ့အခြေခံလူတန်းသားတွေအဲနဲ့ဒုက္ခဒုက္ခရောက်နေတဲ့စကားနေပေါ့နော်ကယ်ဆယ်ရေးစကားနေလှူပေးပါခြေငက်တလိဆန်ကျွေးပေးပါအားလားဆိုငွေတွေဝင်လာပါလိမ့်မယ်ဗျူလိုက်စတိုင်ကိုကြည့်ရှုနေတော့ပိဋကကြီးအားလုံးကံကောင်းညံကောင်းဘဝကောင်းလူရဆန္ဒပြည့်ပါသေးဗျာ